Tak jadi manau ne, ada bawa duit lepiau lepok we. Mie ya we we gabi we. Tuele sue ma pie we gaya bi ye. Pian song ya di ya miaga, song zaga mio ni meli. Atwe si lue, ego betwe seka ma pie. Dan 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 cenok dah tahu dah mau bawa kau ni, cenok kau malam mie biau lu, cenok tak cile sony biro, cenok lagi ani dah kau ni, cenok dah tahu dah mau bawa, cenok wait ada lagak lesok leh uji bah, cenok lebih yang sojo leh uji bah, aido cenok dah tahu dah mau dah dua, alon cenok pasal biang biang no, adi belau dia dah le, okay bah biang juga kau ni, dah tahu dah mau bawa no, okay. Bibi mula belu biang bebi ama masih ramai aja no. Tuh ni ada pesan bibi ngaji ama bebi ni. Ha, belu tu. Kita masih ramai bebi dia. Masih ramai aku dia. Tuh ni ada jalan ya biar dua jalan ramai aku dah. Ale pernah mau tuh teh hal. Kala. Ini. Eh. Tuh orang ni dah. Ngaji tuh orang ni dah. Aku belu si boba awal. Boba ni ada nama le. Nama le tuh ni ada jalan ngaji ada jalan. Aku ule belau teh. Ada tau. Ule ya. Ada tau. Ha, dia tu sama boh. Dia tu sama. Apa baru kau macam no? Ayo ama. Saya biar ama. Cina saya juga mabon, no? Iya mabon. Ule cajau sih biar labi terong zatu, pasal ini lah terong tebu. Oh, ule tenaga kembali muri. Yo, terong. Kehara, jauh. Tu pasal yang. Yo, terong. Eh, mabon. Alau cina barin, no? Cina kong piang yo lah. Cina neta jali malu. Cina jomji barin kamyah. Amali. So like dia bawa. Cina piang lu, tapi so bi labi do. Siapa dia so mat terong zatu bi pasal wang teh dah. Pasal maya mabi. Ini dia cina mesu le dong. Saya bi jawa teh dia. Amali. Kasau lagi dah, monyo, ha? Di ni aman ni siapa dia mah? Wuwe lain ni, budai itu mau zejo ngan lain no. Agoi, huai ceno huai lihu budai itu ceno tua jenuh bagaimana? Ya. Budai itu ceno lagi buat mana? Okay. Agoi. Kenali jenama lidi juga apa lah macam orang kembali tua logo ini. Cepat dalih kenali juga apa. Mie, ni mie mula. Mak mie mau buat sekawa. Hmm. Oh, ni am nyuci biasa yang mah. Wah ni mie, ni macam sekawa lo piang lagi, hala. Lu sura ya ya piang lagi mah, aw mie mali. Mali, ni om mie lo mie ada sedih jang. Ko johan ni nyuci di, ni om tegurkan ni lagi sani dah mie. Ah ni om mie lagi dah jani bi. Jasa lagi tak? Nalung dah, tang suci ya. Ni dah dia cuma soal ni, cekai dengan aku. Ani wira kenali tuan. Apa yang lain ni belum pernah lupa. Sungai ram macam ini, aku tak gaya dah lah. Baiklah, biar ni aje. Aku macam tu tu yang ni bi. Oh, bi. Aku ni bawa. Aku ni macam tu tu sura kau. Aku dah pergi tanya. Nanti yuk cakar deh. Nanti pada lada. Macam kau Korea ni yang dua pilih lalu tu mah. Oh, bi. Ni nama apa? Berdua na beranda kau ni kau jadah ni bibe. Berdua kau shopu bi mibu dah lai cian. Akang sa beranda kau mili surau. Ni orang macam ni macam tadi bi. Monyo surau ngali. Nama ya ye shopu yang macam kau. Tama ya lana surau macam kau surau. Ni tiga bi ba. Di ni asa bi lo. Mie surau ni nama orang takah yang kau mili. Ngapa sa teh orang letoh tapi ngah ambil lai. Takang jauh lo ni jauh ngah. Ini mana main nama apa? Nampaknya na tak dibi kerana mahu cumi yang cahaya ini. Oh no! Di ni asal biro. Kau tanya kau ni no? Hey! Nampaknya, ini kau bi thamil yang jual me, nilai pe me sura. Nampak ini piang malane. Aso awan sorry. Okay no? Piang malane. La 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 la.
ပါရှင်ကိုရလန်ကိုရီးယားဘာသာစကားသင်တန်းကျောင်းမှာမျိုးတွေ့တော်ကျေးဇူးပါတယ်ရှင်ညီမလေးကိုရီးယားကိုရီးယားသွားခြင်းတော့သင်တန်းတက်ဖို့ညီမလေးဒီမှာလာစုံစမ်းလာညီမလေးဟုတ်ကဲ့အကိုကြီးကလေဟိုဟာကိုရီးယားနိုင်ငံအောင်အလုပ်သွားလုပ်ချင်တာဟိုပညာရေးရှင်ကတော့ကိုရီးယားဟိုဟာ၈တန်းလောက်ဒီပဲတက်ကပါလေညီမလေးဟိုအဲ့ဒီလိုင်းပေါ်မှာလေကိုရန်လန်အကျူကေးရှင်းအင်စတီကျူဆိုတဲ့ပေးရနေပြီးတော့လေကိုရီးယားနိုင်ငံအလုပ်သွားလုပ်ချင်တဲ့လူတွေဒီတင်နန်းမှာလာပြီးတော့စုံစမ်းလို့ရတယ်ဆိုတော့ကိုရီးယားလာပြီးတော့စုံစမ်းလာပါညီမလေးဟုတ်ကဲ့ပါကိုညီမတို့တင်နန်းမှာဆိုရှင်တို့ကတက်မညာမလို့ရှင်ကိုရီးယားနိုင်ငံကိုသွားမယ်ဆိုရှင်ကိုနေကတက18ကနေပြီးတော့39နေအတွက်ဆိုသွားရလို့ရပါရဲ့ရှင်အရင်ဆုံးမှာတော့ကိုရီးယားသွားမယ်ဆိုရှင်ညီမတို့ကလုပ်ငန်းလေး၃ခုရွေးချက်ခိုင်းနေရှင်အဲလုပ်ငန်း၃ခုမှာဆိုရှင်နေဆိုရှင်အကိုပေါ့နော်ကိုထုတ်လုပ်ငန်းစောက်လို့ရလုပ်ငန်းပြီးစက်ပြုံးမွေးရလုပ်ငန်းဆိုပြီးတော့၃မျိုးခွဲထားတယ်အဲ၃မျိုးတည်းကနေပြီးတော့ကိုနေကအစဉ်ပြေလုပ်ငန်းလေးရွေးချက်ပြီးတော့ဖြစ်ပေးရတယ်ကိုစာမွေးဖြစ်လေအောင်မြသားဆိုရှင်တော့ကိုနေကကိုရီးယားတောက်ပွဲတက်ကအစဉ်ပြေပါလိမ့်မယ်ရှင်ဟောဒါဆိုတော့ကိုကြီးတို့ဟိုတင်တဲ့လာတက်မယ်ဆိုတော့ကိုကြီးတို့ရည်ရွယ်ထားတယ်ဆိုရင်လေဟိုနေဘက်ကတင်တဲ့သားတွေကြတော့ဟိုနေဖို့ဒီဘာဒီကိုစီစဉ်ပေးတာရှိလားမသိဘူးဟုတ်ကဲ့ကိုညီမတင်တဲ့မှာဆိုရှင်အဆောင်လေးရှိရဲ့ရှင်အဆောင်ကျတင်တဲ့ရဲ့ဘော်ဒါမှာပေါ့နော်ဒလိကားနဲ့သွားရောမယ်ရှင်တင်တဲ့ရဲ့ဘော်ဒါမှာအဆောင်လေးစီစဉ်ပေးထားပါလေနော်အခုတော့နေဘက်ကတင်တဲ့လာတက်တဲ့လူတွေအဆောင်ကဒီအပေါ်ထက်မှနေရှိတာလားဟုတ်ကဲ့ကိုဓာတ်လေးကနေတော့ရုံမဲရှင့်ဩအဆင်ပြေတာပေါ့ဟုတ်ကဲ့ဟိုနောက်တစ်ခုလေဟိုဒီမှာတင်တဲ့တက်နေတယ်ပေါ့နော်ဟိုကိုရီးယားနိုင်ငံကိုသွားဖို့လေရွေးချယ်ရှိတယ်ဆိုဥပမာဟိုငွေကြီးတွေတင်တဲ့သားဘက်ကအဆင်မပြေရောဟိုဘာဘူးဆောင်မှုတွေလုပ်ပေးလဲမသိဟုတ်ကဲ့ကိုညီမတို့တင်တဲ့ဘက်ကနေပြီးတော့ကိုရီးယားသွားဖို့ပေါ့နော်ငွေကြီးခက်ခဲဆိုရှင်ညီမတို့ဘက်ကနေပြီးတော့အတွန်းပဲပေါ့နော်ဒီချီးငွေလုပ်ငန်းလုပ်ပေးထားရဲ့ရှင့်ဟုတ်ဩဟိုကိုရီးယားနိုင်ငံသွားဖို့အဲ့တော့တင်နန်းသားကငွေကြီးခက်ခက်တို့လေအတုံးမဲ့ဝန်ဆောင်မှုပေးသေးတာလားဟုတ်ကဲ့ကိုအတုံးမဲ့ပေးပါရစေဟောအတုံးမဲ့ချေးပေးလိုက်တာဟုတ်ကဲ့ရှင်ဟောကျေးဇူးတင်လိုက်တာဟိုပါလေနောက်တစ်ခုအကိုကြီးတို့ကလေဟိုနေရနေလာပြီးတော့ဒီမှာဟိုလာတက်အောင်ဆိုတော့လေအခြားအချိန်ပိုင်းအလုပ်ကလေးတွေလည်းတက်ချင်လို့ဟာလှုပ်ချင်လို့ပေါ့နော်လှုပ်ချင်တဲ့ခါကျညီမလေးတို့တင်နန်းချိန်လေးတွေတော့ဘယ်လိုဖွင့်ထားလဲမသိဟုတ်ကဲ့ကိုညီမတို့တင်နန်းမှာဆိုရင်အရင်ဆုံးမှာလားပြက်လေးလှုပ်ပေးထားရရှင့်လားပြက်မှာဆိုရှင်တို့က၄လားပြက်၆လားပြက်၈လားပြက်ဆိုပြီးလှုပ်ပေးထားတယ်ကိုအကယ်၍အခုနေကအလုံးနဲ့လာမယ်ဆိုရှင်တော့၆လားပြက်၈လားပြက်လေးရွေးချက်လို့ရတယ်ရှင့်ထော်လာပြချလာပြကကြတော့တင်းနေတော့ပေါ့နော်တပတ်ကိုတရက်သမုန်နှစ်ရက်တက်ရတာဆိုတော့ကိုနေကအလုံးလေးလုံးမဲ့ဆိုရင်လည်းစင်ပြေတယ်ရှင့်ဟာမိုက်တာပေါ့ဒါဆိုနော်အပြင်လုံလည်းလုံးလို့ရတယ်တင်းနန်းလေးတက်လို့ရတာပေါ့ဟုတ်ကဲ့ရှင့်တော်တော်စင်ပြေတာပဲညီမလေးတို့တင်းနေမှာဟုတ်ကဲ့ကိုညီမတို့တင်းနေမှာဆိုရှင်ထိုးချုံနေပေါ့နော်အမှတ်ပြရအကြောင်းသားတွေကိုလေးလက်မှတ်စုချရတယ်မျိုးလည်းရှိပါတယ်ကိုဩဟုတ်ကဲ့ရှင့်ဒီမှာထိုးချုံပြီးအမှတ်ပြတဲ့အကြောင်းသားကိုကိုရီးယားနိုင်ငံအလုပ်သွားလို့ပို့တော့လေးလက်မှတ်စုချတာဟုတ်ပါတယ်ကိုလေးလက်မှတ်စုချပေးပါတယ်ရှင့်ကောင်းလိုက်တဲ့ဝန်ဆောင်မှုနောက်တစ်ခုလေကိုကြီးမေးချင်တာလေဟိုအပြင်မှာပြောပြောနေကြတာပေါ့တချို့တွေကိုရီးယားနိုင်ငံအလုပ်သွားလုပ်ဖို့ဆိုရင်တတူးရှိတဲ့သူတို့ဒီမြန်မာလေးတွေတက်တဲ့လူဆိုရင်ကိုရီးယားနိုင်ငံအလုပ်သွားလုပ်လို့မရဘူးလို့ပြောတာအဲ့ဒါဟုတ်လားမသိဘူးကိုရီးယားမှာဆိုရှင်တော့သူကမြန်မာတက်ထားတဲ့သူတတူးရှိတဲ့သူတွေလည်းသွားလို့ရပါတယ်ကိုဩတတူးရှိတဲ့သူရောမြန်မာတက်ထားတဲ့လူလေကိုရီးယားနိုင်ငံမှာအလုပ်သွားလုပ်လို့ရတာပေါ့ဟုတ်ကဲ့ရပါတယ်ကိုဩအဲ့ဒါဆိုရင်တော့လေညီမလေးတို့ဒီဂိုဒန်လန်ကိုရီးယားဘာသာစကားသင်တန်းကျောင်းတော့ဝန်ဆောင်မှုကိုတော့ကိုကြီးအတကုံကြိုက်ပါပဲအဲ့ဒါဆိုလေကိုကြီးဟိုဘုတင်တဲ့အပ်ပြီးကိုကြီးမနှက်ပန်စားပြီးလာတက်လိုက်တော့ကညီမလေးရဟုတ်ကဲ့ကိုညီမတို့ရဲ့တန်ခွဲ့တေလေးကကြတော့စက်တလာပိုင်းတရက်နေဆိုစဖွင့်ပြီးကိုအဲ့ဒါဆိုရင်ကိုကြီးကစက်တလာပိုင်းတရက်နေမှာဖွင့်မယ်လေဟိုတန်ခွဲ့တေကလေးမှာကိုကြီးဝင်တက်လိုက်တော့မယ်နော်ညီမနော်ဟုတ်ကဲ့ရှင်တို့ကြပြီးတော့မီးရဲငါကိုဒန်လန်ကိုရီးယားဘာသာစကားသင်တန်းကျောင်းမှာသင်တန်းတက်ပြီးလို့ငါကိုရီးယားနိုင်ငံရောက်သွားပြီဆိုရင်တော့နင်ဘဲနဲ့ငါနဲ့ဘယ်ကောင်ကနှာတပြားတာလဲဆိုတော့တွေ့ကြပြီ